ကျွန်တော်ဖူဒီဝက်အက်ပ်ရှင်းအောင်နေနေရတာထိုင်ဝမ်ကဘိုပီလျောင်းလို့ခေါ်တဲ့ရှေးဟောင်းမြို့ထဲမှာပေါ့နော်အိုးတောင်းထောင်းပေါ့နော်ကျွန်တော်ပြပြပေးမယ်မိချင်ကြလိုက်ချာပဲနော်ရှာပြီးတော့အခုပန်ရှေးရောက်နေပါပြီနော်ဘီလ်ဒင်းလေးကြီးကြီးပဲ ဟုတ်လားဆီလေးတော်တော်များရဲ့နော်ဒီမှာလူအပြည့်စုံပဲနော်ဘိုးဘွားရိတ်တာတွေကိုပစ္စည်းလူဝဲနေရာလည်းရှိတယ်ဘိုးဘွားရိတ်တာကိုဖြစ်နေလူကြီးတွေကိုနော်ဒါကတော့ကျွန်တော်ဖုန်းချောင်းရောက်နေတော့နံပါတ်ကတော့ပြန်ကြည့်ပြောမယ်ဒီလိုအော်မီတိုကော်ပါညာဆူတောင်းနေနေရာဝင်ဝင်လို့ရရနော် free entry ပါ 25 ဆီယံမလို့နော် ကတူရဲ့ထိုင်ဝမ်ပတ်စံ50ကိုငါလုံးပေါ့နော်တစ်ခုတစ်ဆယ်စားချင်ရမှာဟွန်းဘယ်လိုလုပ်မိုက်တယ်မိုက်တယ်အဲစားလို့ကောင်းတယ်ဒီဝက်ဝူချောင်းဆော့ဆစ်ပေါ့နော်အပွားကြီးကအင်္ဂလိပ်စကားလုံးဝမတတ်ဘူးအဲ့တော့ကျွန်တော်ကလည်းလုံးခဲ့ဆယ်နှစ်လောက်အတန်တန်တက်ဥစားအတူလေးပြန်ထုတ်တုံးရအောင် ထုံကင်တော့ရရနော်စောင်းရအောင်ပဲဖြည့်ဖြည့်ချက်ကားပြားရတော့သူရဲ့ပတ်စံတရားပေါ့နော်တရားဆိုတော့၃ချက်ကျော်၃ချက်ဒေါ်လာ၃ချက်တော့ရှိတယ်အကြီးရောဘယ်လိုလဲချက်ကားတော့ကြီးရ Sabi, no, so Gangout a ball, Gangout a ball, you know, Ching and Saturn with people, and a chamma version of Gangout a ball, the little Bangout, which shall live budget here, so we come on a lot, you know. Sandal Sabi,
ဒီက street food က Bangkok ရဲ့ ဈေးပေါ် ရေ နော် Job Fair ရဲ့ ဈေးပေါ် ရေ ဒီ downtown က ဦး ရဲ့ ဒီ night market မှာ စားတောက်က Bangkok ရဲ့ ဈေးပေါ် ပါပဲ နောက် ပြီးတော့ ကျွန်တော် mall လဲ mall ပြီး အေး လဲ mall ပါတယ် ဆိုတော့ video ဒီမှာ ပဲ အဆုံးတက်လိုက်မယ်အားလုံး ကျေးဇူးတင်တယ်ကျွန်တော် Foodie app ပါ နောက် ထပ် video မှာပြန်ကြည့်ကြ God bless